Halo me, mingla wa. Shina no chane ga ni pyan le chu su lai par khmyar. Chana di ni myaw bi me ni pinya le ya lo. Phone camera le yai da de video ri go tacha ba software ma ma thong be ne. Chana lu lo jin ne apai ni go chaw lo phat thau me. Pi lo background music le di the me. Pi lo chaw yai da de video go chaw lo color le di chei me. Saran le di thu me. Pyaw me so yin no di kamera ne yai da de video ri go chaw lo tacha ba software ma ma thong be ne video ti phat de ni le go chaw myaw bi ma phit par de chaw lo di ni le go pyu lo bu twa chaw lo ye phone ne ma shi de kamera ne chaw lo video le tuk khu go chaw lo yai da ma phit par de chaw lo video kamera ne video yai da bi bi so yin no chaw lo ai kamera o be tacha phwin lai ba ကျွန်တော် အခု ပြတဲ့ ဖုန်း ကတော့ Oppo A7 ဖုန်း ပဲ ဖြစ် ပါတယ် ကျွန်တော် Samsung ဖုန်း တွေ မှာ လည်း ကျွန်တော် ကင်မရာ နဲ့ ရိုက်လာ တဲ့ video တွေ ကို ကျွန်တော် မလိုချင် တဲ့ ရက် တွေ ကို ကျွန်တော် ဖြတ် ထုတ် လို့ ရ ပါတယ် ကျွန်တော် အခု ပြတဲ့ ဖုန်း ကတော့ Oppo A7 ဖုန်း ပဲ ဖြစ် ပါတယ် ကျွန်တော် ဒီ နေရာ မှာ တော့ ဒီ နည်း လေး ကို တော့ ကျွန်တော် ဖုန်း တိုင်း ရ မယ် လို့ တော့ ကျွန်တော် အမှန် မ ခံ ပါဘူး ဟာကြောင့်လဲဆိုတော့ဖုန်းကတလုံးနဲ့တလုံးမတူတဲ့အတွက်ပဲဖြစ်ပါတယ်ကျွန်တော်ကင်မရာလေးကိုဖွင့်ပြသွားပြီဆိုရင်တော့ဒီမှာကျွန်တော်ဗီဒီယိုရိုက်တာတဲ့ဒီအကွက်လေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒီကျွန်တော်ရိုက်တာတဲ့ဗီဒီယိုကိုကျွန်တော်ကတွားပြီးတော့ယူဖို့အတွက်ကျွန်တော်မျှပြတာတဲ့အဲ့ဒီအကွက်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒီအကွက်လေးကိုကျွန်တော်နှိပ်လိုက်တာတ
Pino di anak masih deh, ada sih deh di nialiku di channel lebar. Ada sih deh nialiku jauh nilai dana di niau jalan macam mana. Tiga lu jauh punya, gimana deh jadi dana di video paling u jauh juga. Ini yang cemil lo jauh juga ada lo jenis sih di mana. Ini hari ma, jauh cemil lo, ini yang pilu lu jawabade. Jauh dua jauh pilu jadi ada video, jauh dua yang pilu jenis sih di mana 1.5 ini le jauh lu lu jawabade. Bi jauh di mana 2 ini le jauh lu yang di video paling sepi mianya dua, jauh pilu lu jawabade. Tiga lu 1.5 ini jauh dua mianya pilu jenis sih no, di ni hari ku. Ini aliru 1.5 A sudah ni aliru di channel apa? Tadi lu sih, jadi gua di matuan ini deh video file ya. Taman teh bu video dua mian dua tahu jadi tuh ya maaf cepat ya. Kalau jadi di teh bu video jadi sepi mian dua aja nasi no. Tiba bina masih deh dua A sudah ni aku jadi di channel apa ya maaf cepat ya. Kalau di video file itu jadi sebi ni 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 dua jenis, so ino di mana 0.5A, biro 0.25A ni, jadi dombi biro pilu lu ya apa le? Ini amaro dua sebi nomaya 1A berapa apa le? Jadi bi ino jauh ini ama jauh lu jenis sebi ku jauh dua, cai biro dombi mesule dombi lu ya apa le? Jadi Cenowaro di mana nomai ni ni be cenopja bi mana cepat le. Biwai no di awal nama sih di nai sudah ni hari tu tercent ni leba. Negun ni bibi suran eh cero di mana di awal nama tu angkun ni di pira bal eh. Iya tu tiba awal nama sih di tim sudah ni hari tu jauh tercent ni jiao. Tim sudah ni aliru di channel BBC no, tiba bina madu, kualiti pira bare, di kualiti jono jono sambilo nijiao, di kualiti nilai dana jono di madi video, aku yang main lewo no, di video ni di aku yang intro main le ni, video di jono jadi di video aku lebih
မိုးစက်မိုးပေါက်လေးတွေကျလာတဲ့ပုံစံမျိုးလေးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ပြီးတော့ဒီကြောင်ရောက်လေးကိုကျွန်တော်တစ်ချက်ဆန်းပြီးတော့နှိပ်ကြည့်အောင်ဒါဆိုရင်တော့ကျွန်တော်ဒီကျွန်တော်ရိုက်ရတဲ့ဒီဗီဒီယိုရဲ့ဒီဘက်အပေါ်မှာဒီဘက်အပေါ်မှာ workout ပေါ့နော်အနီရောင်စာတန်းလေးပြောမယ်ဆိုရင်တော့ဗီဒီယိုရိုက်နေတဲ့ workout လုပ်နေတဲ့စာတန်းလေးပေါ့အဲ့ဒီလိုပုံစံမျိုးလေးနဲ့ဒီရောက်နာမှာဒီမှာမိနစ်တွေသွားနေတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ဒီဘက်ဘီနဲ့မှာလည်းတခြားစတိုင်တွေအများကြီးကိုသူပေးရပါတယ်ဒီတရားနေပြီးတော့ကျွန်တော်ကြိုက်နှစ်တက်ရစတိုင်လေးတွေပေါ့နော်အခုလိုမျိုး icon လေးတွေကျောင်းချိုင်းနှစ်သက်ရာကိုကျောင်းထည့်သွင်းပြီးတော့အတူပြုတ်နိုင်ပါတယ်ကျောင်းပြုတ်လို့မယ်ဒီပုံလေးတစ်ခုပေါ့နော်အဲ့ဒီပုံလေးတစ်ခုကိုကျောင်းနှိပ်လိုက်ပါနှိပ်လို့ပြီးပြီဆိုရင်တော့ဒီမှာအမှန်ချက်လေးကိုကျောင်းနှိပ်ကမှဖြစ်ပါတယ်အမှန်ချက်လေးကိုနှိပ်ပြီးသွားပြီဆိုရင်တော့ကျောင်းတို့ကျောင်းရဲ့ဗီဒီယိုအစမှာအခုလိုမျိုးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်တော့ကျောင်းတို့ဒီဗီဒီယိုရဲ့ theme ကိုကျွန်တော်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာဒီဗီဒီယိုကိုကျွန်တော်တို့ filter ထည့်မယ်ပေါ့နော်ကျွန်တော် filter ထည့်ဖို့အတွက်ကိုဒီမှာဒီအောက်နာမှာသူပုံလေးတွေနဲ့အကွက်တွေအများကြီးပေးထားပါတယ်အဲ့ဒီတရားနေပြီးတော့ကျွန်တော်ကြိုက်နေတဲ့ရအကွက်လေးတွေကိုရွေးချက်နှိပ်ပြီးတော့ကျွန်တော်ဒီဗီဒီယိုကိုကျွန်တော် filter ထည့်လို့ရပါတယ်ဒီဗီဒီယို file လေးကိုကျွန်တော်နောက်ခံ background တီလုံးလေးတွေတန်စင်လေးတွေထည့်မယ်ဆိုရင်တော့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ကျောဒီမှာဒီအောက်မှာသူပုံလေးတွေပေးတာပါလေအဲ့ဒီပုံလေးတွေကိုကျောတို့ကနှိပ်လိုက်တာနဲ့ဒီဗီဒီယိုဖိုင်လေးမှာထည့်ဖို့အတွက် background တန်စင်လေးတွေပေါ်လာမှာဖြစ်ပါတယ်ကျောတို့ဥပမာကျောတို့ဒီအကွက်လေးတစ်ခုကိုကျောနှိပ်လိုက်တာနဲ့ကျောအဲ့လိုမျိုးနှိပ်လိုက်တာနဲ့ဒီဗီဒီယိုရဲ့နောက်ခံ background ကိုသူကအော်တိုထည့်ထားပေးမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာကျွန်တော် mic နှစ်ချက်တက်တာတဲ့အတွက်ကိုဒီမှာအတန်မထွက်ခြင်းပဲဖြစ်ပါတယ်မိတ်ဆွေတို့ကတော့ဒီအကွက်လေးတွေနှိပ်ပြီးတော့ပြုတ်လုလိုက်တာနဲ့ဒီဗီဒီယိုရဲ့နောက်ခံ background အတန်လေးတန်စင်လေးတွေတီးလုံးလေးတွေထွက်လာမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကြိုက်နှစ်တက်ရတီလုံးလေးတွေကိုရွေးချယ်ပြီးတော့ထည့်နိုင်ပါတယ်ဒီဘက်မှာကျောင်းအကျိုက်နှစ်သက်ရာတန်စင်လေးတွေကိုကျွန်တော်ရွေးချယ်ထည့်ဖို့အတွက်ကိုဒီမှာတန်စင်တွေအများကြီးပေးထားပါတယ်ဖုန်းနံပါတ်ရှိတဲ့တန်စင်တွေထည့်ခြင်းနဲ့ဆိုရင်တော့ဒီ local music ဆိုတဲ့နေရာကိုနှိပ်ပြီးတော့ကျွန်တော်ထည့်ခြင်းနဲ့ background music sound လေးတွေကိုကျွန်တော်ဒီမှာထည့်လို့ရပါတယ်အဲ့ဒီနေရာကိုတစ်ချက်နှိပ်လိုက်ပါဒီနော်ကျောင်းဒီနေရာလာပြီဆိုရင်တော့ကျောင်းထည့်ခြင်းနဲ့တန်စင်တစ်ခုကိုရှာပါတွေ့ပြီဆိုရင်တော့တစ်ချက်နှိပ်လိုက်ပါတကယ်လို့ကျောင်းတို့ကဒီတန်စင်လေးကိုကျောင်းတို့ကြိုက်သွားပြီဆိုရင်တော့ဒီဘက်ဗီနာမှာရှိတဲ့ဒီ youth ဆိုတဲ့ဒီကျွန်တော်မျှပြလာတဲ့ဒီနေရာလေးကိုတစ်ချက်နှိပ်ပြရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျောင်းတို့ဒီဗီဒီယိုရဲ့နောက်ခံ background ကကျောင်းတို့ရွေးချယ်လိုက်တဲ့တန်စင်လေးဝင်သွားပြီဖြစ်ပါတယ်ဒီနော်ဒီအောက်နာမှာရှိတဲ့ဒီမြားလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ကျွန်တော်တို့ဒီမှာဒီဗီဒီယိုကိုကျွန်တော်တို့က special effect လေးတွေကျွန်တော်ထည့်มาဖြစ်တဲ့အတွက်ဒီမှာ FA special effect ဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်ပါဒီနော်ဒီအောင်နာမှာသူအကွက်လေးနှစ်ကွက်ပေးတာပါတယ်အဲ့ဒီအကွက်လေးနှစ်ကွက်လေးကကျောင်းကြိုက်နှစ်တက်ရအကွက်တစ်ကွက်ကိုကျောင်းနှိပ်ကြည့်အောင်ဥပမာဒီအကွက်လေးကိုကျောင်းနှိပ်ကြည့်မယ်အဲ့လိုလေးနှိပ်လိုက်တာနဲ့ဒီမှာဒီဗီဒီယိုဇွန်းဇွန်းလောက်တဲ့ပုံစံမျိုးပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့အနီးဝေးဆွဲတဲ့ပုံစံမျိုးလေးအဲ့လိုမျိုးလေးသူကဒီဗီဒီယိုဖိုင်ထဲမှာဝင်သွားမှာဖြစ်ပါတယ်ဒီနော်ကျွန်တော်ဒီနေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကြည့်ရအောင်ဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုဖိုင်လေးမှာအခုလိုမျိုးအဖက်လေးတွေဝင်သွားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်
di ni ama jauh jauh ni dah ya angkong ni tu kuku jono dua yuice biwa bisu ino di awal nama si dia di manjelibu tercan ni bilai ba manjelibu ni bilai ni jauh di ni awal jalan macam apa le di ni awal jalan bisu ino jono di ma di video paya boma jono dua sahi jenis ino di test dan ni alih ni video jono di video paya jono dua di video paya boma jono sahi di jono yitelu yitel biar macam apa le jadi di test dan ni alih tercan ni lepa pi no jono di awal nama di ma di lepo lah macam apa le jadi di lepo tercan ni lepa. Tasu ino jo di ama keyboard keyboard le jala ma apa siapa le keyboard jala bis ino jo ye jenis aku jo lo ye teh ma apa siapa le netong nasadi mati ya jenua di sadan li ne jenua nemuna ye bi ama apa siapa le jo ye jenis sadan o jo ye bi so ino di dah so le ne alih o di channel apa. Tak tu ino curu di mana, natau nasir dia sura di saran li di ni ama, ulum tu cakala dah utu ama cepat le, di saran li ujuru wa, di ni ama mudahaja sura, curu mudahaja ni ama curu si biru thalu ya bare, curu mudahaja ni ama curu di saran li si biru thawi biru ino, di awal masih le di manjeli u tercan ni lepa. Di no jono di anak masih ada down ni lepa. Tapi solusinya no jono di video dua jono ya phone nama sibuk dua aku tu. Facebook lo ni bih siapa le? Jono ada ni ama tu pilih di aku jono asal bih ama siapa le? Jono pilih sih no jono di video paling jono curu ya pau, ini dah next door ni malay, curu dijilu ya barai, thamam malu sih, curu di video lagi deh, di anggun liya ni video le, curu tawa video jilu ya barai, di mana sesuatu curu bilu lah deh, di video panai gu, curu dicap pun video jiao. Jangan biar ini liu, cibiro. Jangan mesinnya, lu guna pilot dalam melo yang cibare. Jangan mesinnya, alo, selain cemik jawab dikemnya.